အောင်မြတ်သားဇလန်ကျွဲမှာမင်းသားအပြောင်းလဲလှုပ်လိုက်ရတဲ့နောက်ွယ်ကအကြောင်းရင်းအမှန်ပရိသတ်များရှင်လက်တလုံးမှာတော့ပရိသတ်အားပေးမှုကိုအများပြားရရှိထားတဲ့ဇလန်တွဲတစ်ခုဖြစ်တဲ့အောင်မြတ်သားဇလန်ကျွဲကတော့လက်ရှိအချိန်မှာမင်းသားအပြောင်းလဲလှုပ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့မီဒီယာတွေမှာအရင်ကနာမည်ကြီးနေခဲ့သလိုပရိသတ်တွေရဲ့ဝေဖန်ပြောဆိုမှုတွေကိုလည်းခံနေရတာဖြစ်ပါတယ်။အ
ပရိသတ်များရှင်ရုပ်ဆောင်စစ်နိုင်ကတော့အနုပညာနယ်ပယ်မှာအောက်ခြေကစပြီးစ조사လာခဲ့ပြီးတော့အောင်မြတ်သားဆိုတဲ့ဇလံတွယ်နယ်မှာတနိုင်ငံလုံးထိပေါက်ခဲ့ပြီးအောင်မြင်ခဲ့တာဖြစ်ပါတယ်ဇလန်တွယ်လီကတော့ဂံမင်းအဖြစ်ပြက်တွေ၊စုံတွေ၊နာနာဘဝတွေလိုမျိုးတဘာဝအဖြစ်ပြက်တွေကိုရိုက်ကူးထားပြီးအောင်မြတ်သားနဲ့သူတပည့်တွေကလူတွေကိုကူညီပြီးဖြစ်ရှင်းရတဲ့ဇလန်တွယ်လီဖြစ်ပါတယ်။တရုတ်ဆောင်စစ်နိုင်ကတော့အောင်မြတ်သားဇလန်တွယ်အောင်မြင်မှုအစွမ်းကုန်စ조사ခဲ့ရပြီးတော့ဇလန်ဆက်တင်ရိုက်ကူးကလေးကတက်တက်လွတ်စားကအတိတ်ထံဝင်ခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်မို့ပဲဇလန်တွယ်ကအရင်ကအောင်မြင်ခဲ့တယ်လို့စစ်နိုင်ကလည်းအောင်မြတ်သားလို့သိတဲ့အထီကိုအောင်မြင်ခဲ့တာပဲဖြစ်ပါတယ်။လက်ရှိမှာတော့ထောက်လုပ်သူကအောင်မြတ်သားနေရာမှာစစ်နိုင်အစားထုံးကိုကိုကိုအစားထုတ်ရိုက်ကူးမှာဖြစ်လို့လိုင်းပေါ်မှာကြည့်ရထနေခဲ့ပါတယ်။အောင်မြတ်သားဇလန်တွဲမှာတရုတ်ဆောင်စစ်နိုင်ကိုဖြုတ်ပြီးထုံးကိုကိုကိုအစားထုတ်ရတဲ့အကြောင်းရင်းကရှိလို့နေပါတယ်။အဲ့ဒီအကြောင်းရင်းကတော့ဇလန်ရေးသားသူကအရင်ကတည်းကမင်းသားနေရာမှာသူကြိုက်တဲ့မင်းသားနဲ့ရိုက်ခွင့်မရခဲ့လို့ထုံးလုပ်သူနဲ့ပြဿနာနဲ့တက်ထားခဲ့ပါတယ်။လက်ရှိမှာလည်းအောင်မြတ်သားဇလန်ကပြည်သက်အားပေးမှုကိုအခိုင်အမာရရှိထားပြီးအောင်မြင်နေခြင်းဖြစ်တာကြောင့်ဇလန်ရေးဆရာကနောက်ပိုင်းဇလန်တွဲရဲ့မင်းသားနေရာမှာသူကြိုက်ပြီးရိုက်စေခြင်းနဲ့မင်းသားထွန်းကိုကိုကိုစစ်နိုင်နေရာမှာပြောင်းလဲပေးဖို့တောင်းဆိုခဲ့ပါတယ်။ထုတ်လုပ်သူကလည်းဇလန်ဆိုင်ရေးဆရာပြောတဲ့အတိုင်းလက်ခံပြီးတော့မင်းသားအပြောင်းလဲလုပ်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့အောင်မြတ်သားဇလန်တွဲမှာမင်းသားအပြောင်းလဲလုပ်လိုက်တဲ့ကိစ္စကိုစစ်နိုင်တယောက်လုံးဝမသိရဘဲထုတ်လုပ်သူဘက်ကလိုင်းပေါ်ကျမသာသိရတာဖြစ်တာကြောင့်အရန်ကိုခံရခက်စေသလိုစစ်နိုင်ကိုစော်ကားသလိုဖြစ်နေတာကြောင့်ပရိသတ်တီကဝေဖန်ပြောဆိုနေကြတာပဲဖြစ်ပါတယ်။မင်းသားအပြောင်းလဲလုပ်တဲ့ကိစ္စလိုင်းမော်တက်လာချိန်မှာတော့အောင်မြတ်သားဇလန်တွဲကိုရိုက်ကူးနေတဲ့ဒါရိုက်တာတိဟမင်းကြီးကလည်းဆက်ပြီးမရိုက်တော့သလိုတခြားဆက်ဖို့တရုတ်ဆောင်တွေကလည်းဇလန်တွဲမှာပါဝင်ဖို့ငင်းဆန်ခဲ့ကြပါတယ်။ပြီးခဲ့တဲ့ရက်အင်တာဗျူးမှာတော့စစ်နိုင်ကအောင်မြတ်သားနေရာမှာစစ်နိုင်ကိုဖြုတ်ပြီးထုံးကိုကိုကိုအစားထိုးမယ်ဆိုတာဇလန်ဆိုင်ရေးဆရာလိုင်းမော်တင်မှသာသိခဲ့ရတာပါ။ပရိုဂျူဆာကစစ်နိုင်ကိုအသိပေးတာမျိုးမရှိပါဘူး။ပြောင်းလဲတဲ့မင်းသားအပေါ်ကိုလည်းမနာလိုစိတ်မရှိပါဘူး။ဇလန်ဆိုင်ဆရာကသူကြိုက်တဲ့ဇက်ကောင်ကိုအခုမှအကြိုက်ရွေးချယ်ခွင့်ရတယ်ဆိုတာကတော့စော်ကားရရောက်ပါတယ်။မင်းသားပြောင်းလိုက်တော့ခံစားရတယ်ဆိုတာထက်စိတ်မကောင်းဖြစ်မိတာပါ။ကျွန်တော်အနေနဲ့အောင်မြတ်တာမဟုတ်ပဲတခြားဇက်ကောင်တွေကိုလည်းတယောက်ဆောင်ခဲ့ပူပါတယ်။ပရိသတ်အတိမတ်ပြူတာမခံရလို့အခုလိုမအောင်မြင်ခဲ့ပါဘူး။အောင်မြတ်တာနဲ့ကြမှကျွန်တော်ကတထဲတည်းကြတယ်လို့ပရိသတ်တွေကပြောကြပါတယ်။အခုလိုပြောင်းလိုက်တော့လည်းစိတ်မကောင်းဖြစ်တာကလွဲပြီးတော့ဘာမှကြရှုံခြင်းမရှိပါဘူး။နောက်ထပ်ဇက်ကောင်တွေကိုအခုတက်ပူပြီးအများကြီးစ조사သွားပါမယ်လို့စစ်နိုင်ကပြောပြခဲ့ပါတယ်။လက်ရှိမှာတော့အောင်မြတ်သားအဖြစ်တရုတ်ဆောင်ထားတဲ့စစ်နိုင်နေရမှာထွန်းကိုကိုနဲ့ဆက်လက်ရိုက်ကူးသွားမှာပဲဆိုတဲ့အကြောင်းကိုကြေညာလိုက်ချိန်မှာတော့ပရိသတ်တွေကအောင်မြတ်သားနေရမှာစစ်နိုင်မဟုတ်ရင်အားပေးတော့မှကြီးတော့မှမဟုတ်ဘူးဆိုတဲ့အကြောင်းခိုင်ခိုင်မာမာပြောဆိုနေကြတာဖြစ်ပါတယ်။ပရိသတ်များရှင်အခုလိုအောင်မြတ်သားဇလန်ကျွဲလေးအောင်မြင်ချိန်မှာမင်းသားအပြောင်းလဲလုံလိုက်တဲ့ဇလန်ဆရာနဲ့ထုံးလုပ်သူရဲ့လောက်ရက်ကအရန်ကိုအောက်တန်းကြပြီးညွန်စရာကောင်းနေပါတယ်။ပရိသတ်တို့ကရောမင်းသားအပြောင်းလဲလုံလိုက်တဲ့ဇလန်ဆရာနဲ့ထုံးလုပ်သူတွေနဲ့ပတ်သက်ပြီးတော့ပရိသတ်တွေအမြင်ကိုကွန်မန့်မှာပြောသွားပေးခဲ့ကြပါအောင်နော်။